ကယားပြည်နယ်မှာကိုဗစ်ရောဂါဖြစ်ပွားစဉ်ရှစ်လတာကာလအတွင်းအမျိုးသမီးတွေအပေါ်အိမ်တွင်းကျန်းဖတ်ဖို့ပိုများလာတယ်လို့ကယားပြည်နယ်လွှတ်တော်ကဖွင့်ဆီးထားတဲ့တိုင်းရင်းသားလူမျိုးများ၏အခွင့်အရေးနှင့်သဘာဝပတ်ဝန်းကျင်ထိန်းသိမ်းကာကွယ်စားဆောင်ရေးကော်မတီအတွင်းရေးမှူးဦးမြင့်မောင်ကပြောပါတယ်။ကိုဗစ်မဖြစ်ခင်ကာလတုန်းကဆိုရင်အိမ်တွင်းကျန်းဖတ်မှုကတစ်လအတွင်း3ဦးလောက်သာတိုင်ကြတာရှိခဲ့ပေမဲ့နောက်ပိုင်း10ဦးအထိများလာပြီးရှစ်လတာကာလအတွင်းအိမ်တွင်းအကျန်းဖတ်မှုကြောင့်တိုင်ကြတဲ့အမှုပေါင်းက58ဦးထိရှိတာပါတယ်။ပြန်ပြီးတော့ဒီအဖွဲ့တွေကနေပြီးတော့ဒါရှင်ပွင့်ရက်စကမှာအမှုဖွင့်တာတို့ရာယူမှာဦးတိုက်လျှောက်ပြီးအမှုဖွင့်တာတို့ဆောင်ရွက်တယ်ပေါ့နော်။အဲ့လိုဆောင်ရွက်တဲ့အခါမှာလည်းတချို့ရက်စကတွေကအမှုမဖွင့်ပေးဘဲနဲ့အချိန်ဆွဲထားတာတွေရှိတယ်။နေ့ရက်3ရက်နေအောင်အချိန်ဆွဲထားတာတွေအဲ့လိုကြံ့ကြံ့မှုတွေရှိတယ်ဆိုပြီးတော့ဒါကျွန်တော်တို့အမျိုးသမီးရေးဆောင်ရွက်တဲ့အဖွဲ့တွေကတင်ပြပါတယ်။ကိုဗစ်ကာလနဲ့ကိုဗစ်ကာလပြီးနောက်ပိုင်းမှာဖြစ်ပေါ်လာတဲ့အခက်အခဲတွေကိုဖြေရှင်းဖို့နဲ့ပတ်သက်ပြီးကျန်းမာရေးဝန်ကြီးဌာနနဲ့သက်ဆိုင်ရာဌာနတွေအမျိုးသမီးအဖွဲ့တွေကကယားပြည်နယ်လွှတ်တော်ရုံးရေးရာကော်မတီများခန့်မှဆောင်မှဒီဇင်ဘာလ17ရက်နေ့ကတွေ့ဆုံဆွေးနွေးပြီးတဲ့နောက်မှာအခုလိုပြောခဲ့တာဖြစ်ပါတယ်။ရေမှူးရရတာကသူတို့ရှိမှာတော့ ice case တွေမရှိဘူးလို့ပြောပါတယ်။တကယ်လို့ရှိမယ်ဆိုရင်လည်းသူက199ကိုဖုံးဆက်မယ်ဆိုရင်သူတို့ပြည်နယ်ရေတပ်မှုကရောက်ပြတာပေါ့အချိန်နဲ့တပြေးညီဆောင်ရွက်နေအောင်ကူညီပါမယ်ဆိုပြီးတော့ပြည်ပေးထားပါတယ်။နောက်ချက်ကဒီလိုမျိုးဂျမ်းမက်ပုံနေနေတော့လူထုပညာပေးရဲလုပ်ငန်းဒီဆောင်ရွက်ဖို့လည်းဒါစီမံချက်ရေးဆွဲပြီးတော့ပြည်နယ်ဆိုရောက်ပြင်ပြထားလို့ပြောပါတယ်။အစည်းအဝေးကိုတက်ရောက်ခဲ့တဲ့ကရင်ပြည်အမျိုးသမီးများအစည်းအရုံးကမော်သဲမှာကကယားပြည်နယ်မှာမြို့နယ်ခုနှစ်ခုရှိတဲ့အနက်လိုက်ကော်မြို့နယ်ဒီမောဆူမြို့နယ်နဲ့ဖရူဆူမြို့နယ်တွေမှာအိမ်တွင်းအကျန်းဖတ်မှုတွေအများဆုံးကြုံတွေ့နေရတယ်လို့မြစီမာကိုပြောပါရယ်အမျိုးသမီးတွေအကျန်းဖတ်ခံရတဲ့ဖြစ်စဉ်အများစုကခင်မုန်းဖြစ်သူကဆိုင်ညက်တာခင်မုန်းဖြစ်သူကမူရစေဝါသုံးဆွဲပြီးတော့မိသားစုဝင်တွေကိုဓာတ်နဲ့အန္တရာယ်ပြုတာတွေလို့ကိစ္စတွေကိုရင်ဆိုင်နေရတာလို့မတ်မော်သဲမှာကဆိုပါရယ်အခုလိုတင်ပြဆွေးနွေးချက်တွေကိုတိုင်းရင်းသားလူမျိုးတွေရဲ့အခွင့်အရေးနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းကာကွယ်စားဆောင်ရေးကော်မတီကအစီရင်ခံစာတစ်စောင်ပြုစုမှာဖြစ်ပြီးတော့လာမယ့်ကြာပြည်နယ်လွှတ်တော်အစည်းအဝေးမှာတင်ပြသွားမယ်လို့သိရပါဗျာ။